2016ခုနှစ်စက်တန်းတွင်အရမြန်မာနိုင်ငံလူဦးရေထောက်ဝါခန့်ဟာမိုဘိုင်းဖုန်းသုံးဆွဲမှုနဲ့စမတ်ဖုန်းသုံးဆွဲမှုတွေများပြားလာပြီးကွန်ပျူတာသုံးဆွဲမှုအခြေအနေအားအလွန်နှိမ့်ကျနေတယ်လို့ပန်မြန်မာရဲ့ program director ဒေါ်စာချီဦးကပြောပါရယ်စက်တန်းတွင်ရမြန်မာနိုင်ငံမှာမိုဘိုင်းသုံးဆွဲမှုတွေများလာတဲ့အထက်က Facebook အသုံးပြုသူ80ရာခိုင်နှုန်းရှိနေပြီးလာမယ့်နှစ်နှစ်အတွင်းမှာမိုဘိုင်းသုံးဆွဲမှုတွေရာနှုန်းပြည့်လွှမ်းမိုးလာနိုင်တယ်လို့ဒေါ်စာချီဦးကပြောပါရယ်မြန်မာနိုင်ငံရဲ့လူဦးရေထောက်ဝါကမိုဘိုင်းဖုန်းသုံးဆွဲနေတယ်လို့ကိုကျမတို့တွေးရှိရပါတယ်။ဒါစစ်တန်းတော်တော်များများမှလည်းဒီတိုင်းတွေ့ပါတယ်။အမှန်တော့ထဝက်ကြော်မယ်လို့ကျမတို့ထင်တယ်။အဲ့ဒီထဲမှာမှာ Facebook user က80 million ရှိတယ်ဆိုတော့ဘာပြောသူက 30% ကြော်တယ်ဗျ။ 35% ကြော်လောက်ရှိနေတယ်။သုံးနေဟာလေ။ဆိုတော့ mobile phone သုံးတာများလာတယ်။သူ့ရဲ့တွန်းအားဘာလဲဆိုတော့ Facebook တို့ Viber တို့လိုမျိုး LINE တို့လိုမျိုးပေါ့။ဒီ social media သုံးဆွဲမှုများလာတာလေတစ်ဖက်ကတွန်းအားဖြစ်လာမယ်။နောက်သူတို့ရဲ့ target အရဆိုလို့ရှိရင်နောက်နှစ်နှစ်ဆိုလို့ရှိရင်မြန်မာတနိုင်ငံလုံးကိုဒီ mobile area လွှမ်းခြုံသွားတော့မယ်လို့ 100%လို့သူတို့ပြောထားကြတာလေတကယ်မျောလဲမျောလဲမှာလဲကျမတို့အဲ့လိုဖြစ်မယ်လို့ကွန်ပျူတာပိုင်ဆိုင်မှုနဲ့သုံးဆွဲမှုဟာ200ခန့်နှုန်းသာရှိပြီးအသုံးပြုနေပေမဲ့ပိုင်ဆိုင်ခြင်းမရှိမှုနဲ့သုံးဆွဲမှုမရှိခြင်းကတော့80ခန့်နှုန်းခန့်ရှိတယ်လို့ MIDO ရဲ့စစ်တမ်းဖော်ပြချက်အရသိရပါဗျ။မြို့ပြတွေနဲ့ကျေးလက်တွေရဲ့ကွန်ပျူတာအသုံးပြုမှုကွာခြားတာကလည်းနေရာဒေသပေါ်မူတည်ပြီးမိရရှိမှုနဲ့သုံးဆွဲရလွယ်ကူမှုတွေကြောင့်ကျေးလက်ဒေသတွေကမိုဘိုင်းဖုန်းအသုံးပြုမှုပိုများတာဖြစ်တယ်လို့ပန်မြန်မာရဲ့ဗန္နာရေးမူစာရေးဆရာမခင်မြစင်ကပြောပါဗျ။ကျေးလက်မှာကျတော့ပြည့်စစ်မီမီရတာလည်းရှိတယ်လေ။အဲ့ခါကျတော့နောက်တစ်ချက်ကကြတော့ကြီးလက်ကလူတွေကလည်းဒီကွန်ပျူတာနဲ့လုံလုံတဲ့လုပ်ငန်းကနည်းပါတာ ਉ မိတ္တကူဆိုင်တို့ကွန်ပျူတာဆိုင်တို့ဒီလောက်ဘောပေါ့လေဓာတ်ပုံကူတဲ့ဆိုင်တို့ကတော့အဲ့လောက်ပဲကွန်ပျူတာသုံးရတယ်လို့ကျွန်မထင်ပါတယ်အခုချိန်မှာကတော့ကွန်ပျူတာလောက်ဈေးမများတဲ့အတွက်ဖုန်းကတော့လွယ်တကူနဲ့ဆက်သွယ်သုံးနိုင်တဲ့အတွက်မိုဘိုင်းဖုန်းတွေကိုသုံးရတယ်လို့ကျွန်မထင်ပါတယ်မြို့ပြတွေမှာကွန်ပျူတာပိုင်ဆိုင်မှုနဲ့သုံးဆွဲမှုမရှိခြင်းဟာ83ရာခိုင်နှုန်းကွန်ပျူတာကိုမသိခြင်းဟာ10ရာခိုင်နှုန်းကွန်ပျူတာသုံးဆွဲနေရပေမဲ့ပိုင်ဆိုင်မှုမရှိခြင်းဟာ900ခိုင်နှုန်းရှိပြီးအသုံးပြုသူကတော့200ခိုင်နှုန်းဖြစ်တယ်လို့အဲ့ဒီစစ်တမ်းဖော်ပြချက်အရသိရပါတယ်မြန်မာနိုင်ငံရဲ့မြို့နယ်30ကျော်မှာအသက်15နှစ်ကနေ65နှစ်အတွင်းရှိသူတွေကိုစစ်တမ်းကောက်ယူခဲ့ရမှာမိုဘိုင်းဖုန်းတွေဟာကွန်ပျူတာတွေလောက်ဈေးနှုန်းမမြင့်မားတဲ့အပြင်ဤပညာမြင့်မားလာပြီးအလွယ်တကူသုံးဆွဲလာနိုင်တဲ့အတွက်ကွန်ပျူတာသုံးဆွဲမှုနည်းပါးလာတာဖြစ်တယ်လို့ဒေါ်စာကြည်ဦးကပြောပါတယ်မီရီစစ်တမ်းကိုကျမတို့လည်းတွေ့ပါတယ်သူကမြို့နယ်30ကျော်သူကစစ်တန်းကောက်ပြီးတော့ပေါ့နော်ဆိုတော့မြန်မာနိုင်ငံမှာရှိတဲ့မြို့တွေအကုန်လုံးပေါင်းရင် 10% လောက်ကိုသူတို့စစ်တန်းကောက်တယ်ကောက်ပြီးတော့ရရှိတဲ့ရလက်ပုံမှန်မှုတီးပြီးသူတို့ပြောရဲပေါ့ပြောရဲခါကျတော့ဟုတ်ပါတယ်ကွန်ပျူတာကိုသုံးဆွဲမှုကမိုဘိုင်းထက်စာအရင်နေတယ်ပေါ့မိုဘိုင်းကျတော့တာမန်လူတွေအကုန်လုံးသုံးနိုင်တယ်နောက်အခုသူရဲ့နီးပညာမြင့်လာတော့ touch နေနဲ့သုံးနိုင်တယ် android version မြင့်လာတယ်ဈေးနဲ့ဈေးတက်နဲ့လည်းသုံးနိုင်တယ်ဖုန်းလေးနဲ့သွားလိုက်ရမှာနော်နောက်ဆုံးကိုယ်ကပြောရင်အိမ်သားလေးသွားတဲ့အထိဒီဖုန်းလေးရယူသွားပြီးသူကသုံးနေလို့ရတယ်ဆိုတော့ဒါကြောင့်လေပို့ပြီးတော့ကျေပြန့်လာတယ်လို့ကျွန်တော်တို့ထင်ပါတယ်မိုဘိုင်းသုံးဆွဲမှုတွေများလာတဲ့အတွက်အလန်းဝေးတဲ့နေရာဒေသတွေကအစားထိတွေ့မှုတွေရရှိလာနိုင်ပြီးသတင်းအမှောင်ချမှုတွေကိုဖယ်ရှားလွှမ်းမိုးလာနိုင်တဲ့အပြင်သတင်းအမှားအမှန်ကိုချိတ်ဆက်ပေးနိုင်တဲ့အခွင့်အရေးတွေရလာတာမျိုးတွေရှိလာပေမဲ့အစိုးရအကောင်ခွဲခြားအသုံးချတတ်ဖို့တော့လိုတယ်လို့ဒေါ်စာကြည်ဦးကပြောပါရယ်စစ်တမ်းကောက်ယူချက်တွေအရမြန်မာနိုင်ငံရဲ့မိုဘိုင်းသုံးဆွဲသူတွေဟာအသက်15နှစ်ကနေ65နှစ်အတွင်းဖြစ်ပေမဲ့လက်ရှိမှာအသက်8နှစ်အရွယ်ကစား Facebook သုံးဆွဲလာတဲ့အတွက်လိင်ပညာရေးကိုကောင်းမွန်စွာပေးမထားနိုင်သေးတဲ့အတွက် online ပေါ်ကအဖြစ်အပျက်တွေကိုယုံကြည်လွယ်တာကြောင့်လူငယ်တွေအတွက်စိုးရိမ်ပေးရရှိရလို့ဒေါ်စာကြည်ဦးကပြောပါရယ်ဒီသတင်းကိုစံတွင်ညူပြူကကြော်နိုင်ထုံးပေးပို့တာဖြစ်ပြီးကျမအီလန်ကတင်ဆက်တာပါ